Alamak mengapa UK masih di Facebook ni YouTube channel ni jual tu barai champion piala di alamak mengapa? Jono osu buat ni ni, nausu buat ni, tit ni b, tadi apa buat ni? Oh, kezara cima osu A B C D le osu B tu abi. So osu E F ni G H le osu china boleh, ni asa china boleh. Aje cima jono dikne jami ni ba, Costa Rica ni jami buat si de, Jepun ni Spain buat si la boleh. Costa Rica ni di osu ma long long jigo ane de cini kan, macam apa ni Jepun gua nai lagi kan ni. Terus nausu kita botol ni cini piang kau nuar. Aisyu mahukan ni kan Jepun ga Costa Rica u show no jami gua nai thale cima terus dua le mati jabu. Pasal terus nausu buat Spain pi ni de. Spain ga di osu ma Jami ni mati jabu terus pun buat ma Costa Rica u kubian nai thale. จีนจามิกาหน้าป่วยมาตั้มมาไปยาทาร์เลยทำไมโอซูนี่ท้าวจีเรียกมาไอโอซูอีมาโคซาริกาฮาจีมิโกตีจ่ายโอซูแต่เมื่อคุณไปกับญี่ปุ่นยาละบ่มุดีบีโรตเกี่ยวกับตัวจามิโกนายแต่เมื่อจามิกาเลยโอซูมาตัวนายแต่เมื่อบาลูสโฮบมาญี่ปุ่นก็สเปนกูนายบุษว่าขัด ผู้จัดการโคซาริกาเลยเลชิชิจูเช่พิบยาสเปนเนี่ยพวกมันล้มว่าไม่ใช่ไหนบุษเซียจูโคบยาชิบยาเนี่ยยูบยาเซียเนี่ยกูท้าวเสาตัวเองคนละล้มลงไปยาตัวเชื่อว่ามันเลยล้มว่ามาเก่าเกินตัวป้าฟงมันเลยบ้ามันไม่ใช่บุษเจ้าแม่เนี่ยพวกมันเลยดีใจไหมถ้าเวลามาตัวคันสิกูไปกษานี่นะเจ้าแม่ตายเสียสิงกษาบีโรเจ้าแม่ท้าวเสาพีทาร์ทำไมโคซาริกาบ้ามันไม่รู้ยานะทำไมแต่ล้มเนี่ยต้องคุยเรื่องตัวอะไร ไอ้เอาคุยเอาตัวมีรถก็สั่งกันอันไหนยาด้วยไอ้ด้วยเจ้าก็สั่งกันตัวมาจับมันตัวมาชาด้วยแต่แม่จามลีเนี่ยที่พวกมันรถที่จะบอกนายไม่รู้จะรถที่ไหนอันนี้เป็นแต่ไม่รู้ที่ไหนแม่อุ้มจามลีเลยสิฟงยาโรตาจงกันยาละมาไม่ลีไวซ์ซานี่พียงซานี่พี่ช่วยเจ้าซานี่ซัสเตอร์บีเน่มูซิอาลาโรตัยสิกับปูเกาหลานี่ฮาวากูบ้าจังมาต้องเล่นอะไรไม่ตีแต่แม่คุณรู้ได้ไหมจามลีฮะคุณรู้ได้ข้าจะไปอันไหนเนี่ยมันเป็นเรื่องกูรีปียาเลยใช่
ခုအရင်တော့က Brian Lewis တို့ Joe Campbell တို့ Oviedo တို့ဒီလိုကစားမဟောင်းတွေကိုပဲတောက်လျှောက်ဒါအသုံးပြုနေရပြီးတော့သူတို့ရှီမှာဒါနောက်ထပ်လူငယ်သွေးသစ်ဆိုတော့မရှိတော့ဘူး Germany ကတော့ဒါကွင်းလယ်ကအခိုင်ဂွန်ဒွန်ဂန်တို့ Goretzka တို့ Kimmich တို့လို quality player တွေရှိလို့ attacking midfield မှာလည်းရှိတိုက်စစ်ပိုင်းတွေတခုပဲဟိုတနေ့ကတော့ Water Bremen တိုက်စစ်မှုဝင်လာလို့ဂိုးတွေသွင်းပေမဲ့နီးပြား Hansi Flick ကအဲ့လောက်ကြီးမကြိုက်ဘူးဗျာဒါပေမဲ့လည်းကျွန်တော်အမြင်တော့ဒီပွဲဟာ Costa Rica ဘလို့အခြေအနေပါဖြစ်ဖြစ် Germany ဟာသူတို့တာဝန်သူတို့ကြည်ပြီးတော့အုပ်စုဒုတိယနဲ့တက်မယ်လို့ကျွန်တော်မြင်တယ် Germany နိုင်မယ်လို့ထင်တာပဲဗျာဒီပွဲနောက်တစ်ပွဲကတော့ Japan နဲ့ Spain ပေါ့လေ Spain ကဂျပန်ကိုရှုံးမှုခတ်တယ်ဗျာ Spain ကအုပ်စုပထမယူမှာဖြစ်ပေမဲ့လေဒါသူတို့တမတ်ဆိုရင်တော့အုပ်စုပထမရတယ်သူတို့တမတ်ယူပြီးတော့ Spain ကတမတ်ယူဂျပန်ကိုတမတ်ပေးဆိုရင်ဂျပန်လေးမဖြစ်သွားမယ် Good difference ဆိုရင်ဂျပန်ကဖွဲ့ဘက်မှာ 2-1 နဲ့နိုင်ပြီးတော့ဒုတိယဘက်မှာတခုခုမရှိရှုံးတော့ 2-2 ဒါပေမဲ့ Germany ဒါဟိုဘက်မှာ Good difference အများကြီးဆိုရင်ဂျပန်အတွက်မျှော်လင့်ချက်နည်းတယ်ဆိုတော့ Spain ကဘယ်လိုဖြစ်ဖြစ်ဒီအုပ်စုမှာ Costa Rica ကိုတွင်းလိုက်တဲ့9ဂိုးကသူတို့အတွက်နောက်ဆင့်တက်ဖို့တော်တော်အခြေအနေကောင်းသွားတယ်အပွဲပေါင်းကို good difference ကအရန်များသွားတဲ့အတွက်ကျွန်တော်အမြင်တော့ဒီအုပ်စုမှာ Spain အုပ်စုပထမရနိုင်တယ်တခုပဲရှိတယ် Spain ဂျပန်ကိုအတမတ်ပေးမလားမပေးဘူးလားပေါ့လေဟိုတနေ့က Tunisia ကိုပြင်သစ်ကအမှတ်ပေးသွားတဲ့ပုံစံအတိုင်းလုံသွားနိုင်ကောင်းနိုင်တယ်ဒါပေမဲ့တခုတော့ရှိတာပေါ့ဂျပန်နိုင်သွားရင်တော့ Spain အနေနဲ့အုပ်စုဒုတိယရသွားနိုင်ပေမဲ့ဂျပန်လည်းနိုင်မှုတော့ခက်တယ်ဆိုတော့ဒီနေရာမှာဂျပန်ကကိုကိုတိုင်းတိုက်စစ်ဆင်ကစားရမယ်ကိုကိုတိုင်းတိုက်စစ်ဖွင့်ပြီးတော့ဂိုးရဖို့လုပ်ရမယ်ဆိုဂျပန်မှာ idea မရှိဘူး Costa Rica နဲ့ပွဲကပြိုင်ဘက်ကပိတ်ကစားတာကိုသူကောင်းကောင်းကြီးတိတိကြီးနဲ့ဂိုးမရဖြစ်တဲ့ဘာကဖြစ်ရုပ်ကံရင်းနဲ့နောက်ဆုံးမှာကိုယ့်ရဲ့ခံစစ်အမှားသူတို့ရဲ့တလုံးတည်းသောအခွင့်အရေးကရှုံးသွားတာဂျပန်နေနဲ့ဒီဂျာမနီနဲ့ပွဲတုန်းကလိုပဲစုပြုံပိတ်ဆို့ကစားမယ်ဒါပေမဲ့ပြဿနာကဂျာမနီကစပိန်တော့ဘလုံးမကင်ထားနိုင်ဘူးစပိန်ကတပွဲလုံးကိုစီးပြီးတော့မမောနိုင်မပန်းနိုင်နဲ့ပြိုင်ဘက်တွေကိုမောင်းတာအဲ့မှာဂျပန်တဖြည်းဖြည်းနဲ့ပြိုဆင်းသွားနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကအရှာဖြစ်တဲ့ကြောင့်ဂျပန်ကိုကျွန်တော်ပိုသဘောကျတယ်ဒါပေမဲ့ reality ကလွေးစင်နေတဲ့အသင်ကပိုတောင့်တင်းတယ်ပိုဆိုတာသူတို့အသင်မှာလူငယ်တွေများတယ်ဂျပန်နောက်တစ်ခုကဒီထိုမယာဆူဖစ်ဖြစ်ဖို့ဖြစ်ဖို့မသေးကြဘူးနီးပြကိုယ်တိုင်ကဟိုတနေ့ကလည်းတူမယာဆူဖစ်မဖြစ်လို့မတော့ဘူးလို့ပြောခဲ့တာတွေ့ကြောင်းကမ္ဘာရခတဲ့အဲ့ပွဲကတော့တပြိုင်နက်အနေနဲ့ည10နာရီနက်တနာရီခွဲပေါ့လေဆိုတော့ Costa Rica Germany Spain Japan ပေါ့လေကျွန်တော်ထင်တော့ Spain ပိုသဘောကျပေါ့လေအစောပိုင်းကန်တဲ့ပွဲမှာကနေဒါနဲ့ Morocco ပွဲရှိတယ် Morocco က၄မှတ်ရထားတယ်ဖွင့်ပွဲမှာသူတို့ Croatia ကိုတေးကြပြီးတော့ဟိုတနေ့က Belgium နိုင်ထားတယ်လက်ရှိအခြေအနေကကနေဒါကလည်း2ပွဲကန်တဲ့အချိန်မှာအရင်ညံ့တာတော့မဟုတ်ဘူးပထမပွဲရောဒုတိယပွဲရောနှစ်ပွဲလုံးမဆိုးဘူးဗျပထမပွဲတော့တော်တော်လေးကန်ဆယ်လို့သူတို့ရှုံးသွားတယ်ဒုတိယပွဲမှာသူတို့နောက်ထပ်ခြေစွမ်းမဆိုးလာပဲနဲ့သူထွက်သွားတာဆိုတော့ဒီပွဲမှာမော်ရိုကိုနိုင်မယ်လို့ guarantee ပြောလို့မရဘူးကနေဒါကပထမချိန် World Cup ဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့အုပ်စုပြုတ်သွားပေမဲ့အသင်းတို့က proud ဖြစ်နိုင်တဲ့ရလဒ်မျိုးရအောင်လို့သူကစားမှာပဲဆိုတော့အဲ့ပွဲက tight game ဖြစ်နိုင်တယ်ထင်တော့မလွယ်ဘူးလူတွေကထင်တာပေါ့ဟာမော်ရိုကိုနိုင်သွားနိုင်တယ်လေးမှတ်ရထားတဲ့အသင်းမဟုတ်မော်ရိုကိုအနေနဲ့တမတ်ရရင်ဂျင်းနဲ့လို့ရတဲ့အနေအထားမျိုးကျွန်တော်ထင်တော့ဒီပွဲကတော့တည်ကြနိုင်တဲ့ပွဲ
Mule, Narbuero, Croatia, and Belgium, Mule, Leshi, Belgium, they are Pyobu, Katibia, Putanea, Kazaki, Kazakwa, or so Vietnam. But my boy can eat on a boy can get through Kazabu, Loma Macau, Aragu, Bahama, Mahobenego, and Nanguyabu, Pietwana. Tice by my Lukaku, Pala, Messino, Belgium, Tice, Pianopin, and Michi Beshwai, so you know, Chin Macau, Beshwai, and Alo Cholo, Matagura, when a Lukaku let you know, but Lukaku do the sign of Pobiro Clinic, Pietia, Pobiro, Tija, Tijan. So Croatia, Chidongi, Camarisso, Naku, Twin Tari, Quill Examine, Little Lake County, Cheese One, Little Lake Tat, Croatia, Pramabuema, Morugu, Tiga, Dudia, Buema, Ligur, Gun, and Night Tari, Cheese One. ကျွန်တော်ထင်တော့ခရိရှားအသင်းရှော့တော့လို့မရဘူးပြီးခဲ့တဲ့ကမ္ဘာပြိုင်ပွဲတော့လည်းဖိုင်နယ်တက်ထားတဲ့အသင်းဖြစ်လို့ကျွန်တော်တို့ဒီပွဲကတော့ tight game ဖြစ်မယ်မဖြစ်မနေအနိုင်ရွေးချယ်ရမယ်မဖြစ်မနေအနိုင်ထည့်ရမယ်ဆိုရင်ကျွန်တော်တို့ခရိရှားထက် Belgium, Chile, Austria, Spain, Japan, Togo, Costa Rica, Germany, Belgium, Croatia, Hoba also mayo Germany ro Spain ro bet tat twa mla Spain ne du tacha bdu tat mla upset phit de yale ti ho shi la da let shi osu na su ma phit nai ji shi de a di tha bo le chano a mye so yin no Spain Germany tat bu mya bi ro hoba ka ro thong san tai Belgium ne Morocco tat san chano ro Croatia bu chai de Canada mya tuk khu lout twa mla bo le da chano ye a mye bo le a lo ji du de ma de 0 bon aung ya mi